ရာသီဥတုမဟုတ်ပါမညီမြသွားရနေတူပါလေအတန်နာတာ9လ6လတော့လို့ရှိတော့မယ်အဲ့လိုဖြစ်သွားလို့ပါရှိတယ်အဓိကတော့သေးရန်သူကလေးရလေအတန်အားနည်းနည်းနည်းတယ်ခွေထုတ်ဖို့ဒီစဉ်းစားထားတာဒါပေမဲ့ခုလိုလိုတွေကိုနည်းနည်းလေးစိတ်တက်ကြနေရဲ့အတန်မဲဆိုင်ရာပြဿနာဖြစ်နေတော့ပေါ့ရှင်ကိုပြောပြခြင်းနဲ့ရှင်ဘက်ထက်တရားပြည်နေအခုလောလောဆယ်တော့ဒါတင်နေပွဲလေးဒီမှာပေါ့နော်တရှင်လေးလိုက်စုဖြစ်ပါတယ်ဟုတ်ဟုတ်တယ်အဲ့တရှင်လုံးရတော့ဒါတင်ဟိုဟာတရှင်စာသားလေးကြိုက်လို့ပါကြိုက်တော့လေကြိုက်လို့ကြိုက်တာရဲ့ပြီးတော့အမြန်လေးစီစဉ်လိုက်ရတယ်တင်အတန်လေးပါညာတော့နည်းနည်းပပလို့သွားတယ်ဆိုတာအာနည်းနည်း train မှုလို့လို့သွားတယ်ပေါ့နော်အခုတော့ပြန်ပြီးတော့စူးစမ်းမယ်လို့အချိန်မှာအတန်ပြဿနာလေးဖြစ်နေလို့တရှင်ဆိုကိစ္စလေးကတော့ခွေထုတ်ဖို့ဒီစဉ်းစားထားတာဒါပေမဲ့ခုလောလောဆယ်ကိုနည်းနည်းလေးစိတ်တက်ကြနေရဲ့အတန်မဲဆိုင်ရာပြဿနာဖြစ်နေလို့ပေါ့ဟုတ်အရှင်တော့အတင်းရဘလို့လဲဆိုတော့ကိုကီးနဲ့ကြိုက်တာမကြိုက်တာမသိဘူးအတင်းအရန်អော်တယ်ပရကလောက်ကြီးမသွားပြီဆိုလို့ရှိရင်လေအဲ့လိုပေါ့နော်ကိုကကိုရဲ့အာတန်နာကယောက်ျားလေးတရှင်ကိုကိုကအာတန်နေကိုရဲ့အတန်နဲ့ဆိုတော့အာတန်မြင်ဆိုကိုအဲ့တရှင်ကိုစိုးပြတယ်အဲ့လိုអော်ရင်းអော်ရင်းနေကအခုရာသီဥတုမမြင်ဟိုကမညီသွားရတယ်လူပဲတင်းကိုရက်တည်းကမန်းလေးမှာအနေများတယ်မန်းလေးကအရန်ပူတယ်အဲ့မန်းလေးကနေတခါဒီအေးပိုင်းကိုသွားလိုက်တဲ့ခါမှာဆိုတော့ဟိုဘက်ကြီးပဲဖြစ်သွားတဲ့ပုံမှာရာသီဥတုမဟုတ်ပါမကြီးမြသွားရနေတူပါလေအတန်နာတာ9လ6လတော့လို့ရှိတော့မယ်အဲ့လိုဖြစ်သွားလို့ပါရှိတော့အဓိကတော့အတန်ကလည်းအတန်ပါရမီရှင်မပဲ SMP ရေပေါ့နော်အဓိကတော့သိရငုံကလေးကလည်းအတန်အားနည်းနည်းနဲတယ်အတန်အားနည်းတယ်ဆိုတာဟိုတခြားသူတွေနဲ့မတူဘူးပေါ့နော်အတန်အားနည်းတယ်ဒါပေမဲ့ဟိုကိုတကယ်ပေါ့နော်အခုလိုမျိုးအချိန်မှာအာပွဲတွေလာဆိုရယ်စက်တိုက်စိတ်နေတဲ့အချိန်မှာသင်ပွဲတိုင်းကိုလိုက်မစူနိုင်တော့တဲ့အချိန်မှာဒီအတန်ကြီးကိုနည်းနည်းတော့သိတဲ့ကြတယ်ဘာလို့လဲဆိုတော့သူတို့မှဒီဝင်ငွေလေးနဲ့ပေါ့နော်ကွန်ပျူတာစုတွေရုံးရတော့မယ်ငါရုံးပိုင်ရတော့မယ်ငါငွေလေးရှာရတော့မယ်သူရဲ့အချိန်မှာဒီအတန်ကြီးကဖြစ်သွားတယ်ဆိုတော့ငါတရှင်းဆိုရဖို့ကံမပါလာတာရေပါရမီမပါဘူးနဲ့တူပါတယ်ပေါ့အဲ့လိုပဲတွေ့ရတယ်အရန်တော့နည်းနည်းတော့စိတ်တက်တော့ကြသွားတာပေါ့အဲအစိုးဝေဘန်တဲ့သူတွေကိုတော့တည်းကဘာမှပြောပါဘူးအဓိကတော့တင်းတို့ကတော့အနုပညာတမားဖြစ်တဲ့အတွက်တင်းတင်းလို့တရှင်းလိုက်ဆိုရယ်ခေါ်ပြီဆိုရင်တော့တင်းတို့ကတစ်ခါကြားလို့ရှိရင်တင်းတို့ကအစိုးတော့မဟုတ်ဘူးအစိုးတော့မဟုတ်တဲ့အတွက်တရှင်းကိုကြင့်ကြင်မရဘူးပေါ့နော်အဲပွဲခေါ်ရယ်ပွဲခေါ်သွားပြီဆိုကိုတတန်းတို့ရတဲ့တရှင်းမျိုးလေးတွေကိုတင်းတို့စူပေးရတာရှိတယ်အဲ့ဒီအချိန်မှာတင်းတို့မှာတရှင်းလည်းမတိုက်ထားရဘူးကိုယ့်ရဲ့ကီးကဘာဆိုရလဲမသိရအတွက်ပေါ့နော်အဲတခြားကြရပွဲဒီမှာအခက်တွေပြမိုက်ကောင်းတာရှိတယ်မိုက်မကောင်းတာရှိတယ်ကိုကီးကိုယ့်ရဲ့အသံနဲ့ကီးနဲ့တဲ့တာရှိတယ်မတဲ့တာရှိတယ်အဲ့လိုမျိုးလေးရှိရခါကြရနော်နည်းနည်းလေးဒါအကြမ်းမြင့်ဖြစ်သွားတယ်ပေါ့နော်ဒါပေမဲ့ဘာပဲပြောရဒါပေမဲ့သူတို့ကလေဟိုအဆိုတော်နဲ့ဒီကိုယ်တွေဆိုလိုက်ပြီဆိုလို့ရှိရင်တော့တွဲမြင်တဲ့ခါကြရနော်အဆိုတော်တော့တော့အသံပေးကောင်းမလဲတင်းတင်းဆိုတာငားလာတဲ့အတွက်ပိတ်သက်ရှိတဲ့အတွက်အဲ့ဒီပိတ်သက်ပုံမှာတော့သူတို့စူးစမ်းပြီးတော့ဖြောပြရမှာပဲမရှိဘူးတင်းကအားကြောင့်မလို့ဟိုစမိရောတင်းတရှင်းဆိုပြီးဆိုကလေးရတယ်နေပိတ်သက်တွေကအများကြီးပဲပြောတော့ခုကတင်းဘလောက်ပဲစင်မောမှာတခါကျအရန်ကြောက်တယ်စင်မောရောက်သွားပြီဆိုတော့အခုနာမျိုးလေးပေါ့နော်အင်းကဟိုအဲ့လိုမျိုးတစ်ခုခုစိုးရိမ်ထိတ်လန့်မှုတွေရှိရယ်စင်မောရောက်ပြီဆိုတော့ဒါပေမဲ့ကိုယ့်ရဲ့ပိတ်သက်ကအရန်ကြောက်စရာကြီးဒါပေမဲ့တင်းရဲ့ကံကောင်းတဲ့အချက်ကဘာလဲဆိုတော့အဒီနေ့ဒီနေ့ထိပေါ့နော်တင်းကိုစင်မောကနေအာတင်းကြီးတော်တော့တရှင်းမဆိုတော့နေလို့လည်းမကြုံခဲ့ရဘူးအဲ့လိုမျိုးအောက်ကနေပြီးတော့ကမထုံဟိုဘယ်လိုပြောရမလဲစကလုံးကျဉ်းကျဉ်းနဲ့ပြောတာကြီးလည်းမတွေ့ခဲ့ရဘူးအဲ့လိုမျိုးဆင်အောက်ကနေပြီးတော့အာတင်းကိုအဲ့လိုမျိုးဂဲနဲ့ပောက်တာဟိုတခုခုပေါ့နော်စကားကျဉ်းကျဉ်းနဲ့နေတင်းမှမကြားခဲ့ရဘူးအဲ့တော့ဘာပဲပြောပါယနေ့ချိန်ဒီတင်းတင်းဆိုတာဒီနေရာမှာရှိနေတယ်နေရပွဲလူတွေငားတယ်တကယ်လူကြီးငားတယ်ဆိုတာကအဲ့လိုကိုယ့်အတွက်ကိုယ့်ရဲ့ပိတ်သက်ရှိလို့ဒါလေဒါတင်းတချင်လိုက်ဆိုပြတာပေါ့နော်တင်းတို့မှာပိတ်သက်ကအဓိကနံပါတ်1ပါအကြောင်းကဟိုဘယ်လိုဘေးချင်းနေရာမှာပဲရှိရှိဒီနေရာလေးမှာတင်းတင်းဆိုတာရက်တည်နိုင်တာတကယ်ပိတ်သက်ရှိလို့ပါ။ဟောအထင်းကတော့တင်းတို့ကဒီသရုပ်ဆောင်တော့ကရဲ့ဘာဘာကြတော့တင်းတို့သရုပ်ဆောင်နေရာကြားရဲ့ဇက်ကြားတဲ့ဇက်ယုံနေရာမှာကြားတဲ့နေရာမှာတင်းတို့တောင်းဝင်ယူပြရပဲ။အဲ့တော့သရုပ်ဆောင်ဖြစ်တဲ့အတွက်ပေါ့နော်။အဲတရှင်းမဆိုပါဘူးလို့မရှိပါဘူး။အထင်းကတော့တင်းတို့ပြောချင်တာကတက္ကကအနုပညာကိုချစ်မြတ်နိုးတဲ့အတွက်ပေါ့နော်။အဲတရှင်းဆိုတဲ့နေရာမှာဆိုလေတရှင်းဆိုတဲ့နေရာမှာလေးမှာကိုဘဝရဲ့မှတ်တိုင်တစ်ခုအနေနဲ့တင်းတို့ဒါစုပွင့်ရမယ်။အဲသရုပ်ဆောင်ပိုင်းမှာဆိုလေသရုပ်ဆောင်ပိုင်းမှာတင်းတို့သရုပ်ဆောင်တာ
Ali, Shirabe, Ro, Kotar in the Ali, Ma, Count on the Ali, she gave Ure, Matala, the Avesia, Pono, Umo, Uma, Bono, Uzaponi Ali, she gave Ure, Sura Kataro, Eddie Poma, Tino, Balogale, Kotar in the Ali, Matan Nizo, Josavio, Tino, Tio, Samuyare, Lubiare, Payitaga, the she. ပိတ်သက်ကတင်းတင်းတရှင်းဆိုတဲ့ခြင်းနဲ့ဆိုသင်တို့ဆူပေးရအောင်ပါပဲငိုးသေးခြင်းနဲ့ဆိုရင်ငိုးပေးရအောင်အဲ့ဒါပြောလို့အဲ့ဒါအနုပညာပဲအဲ့တော့ကိုယ့်ရဲ့ဒီအနုပညာကိုတန်ဖိုးထားနေသေးပြီအပိတ်သက်ကမြင်သေးခြင်းနဲ့ပုံစံနေသင်တို့ချပြပေးရမှာပါပဲရှင်ဟုတ်တင်းကတော့အရင်တော့ကလည်းအမြင်နဲ့ဖြေခဲ့ပူပါတယ်အပတ်တက်ကတင်းရဲ့မိဘဖြစ်တဲ့အတွက်တင်းရဲ့အသက်ရှင်နေသေးပြီ
Then you say to him, I'm here to Uza Biro. We bought a good Uza Bini, Mamma. Then I know you Uzama Biu. Nashima, Cody, I know them hold it. Go pure. I don't want a mobile letter. Be wow, a pew I should be there. Which him on a mow, a pew I should be nine. I know Jadwine, I eat the fellow yet the same year. Me does you any how Chiam, go in on a good shit, obviously. Be wow, another optional. ตลอดเลยเลหาตามไปก่อนเนาะบางทีจะยังเวลาเนี่ยด้วยไอ้จะยังไม่น่าอุจิเนี่ยแม่ไอ้น้องพี่ว่าเหรอบ่รู้มามันผิดไหนมึงจะมาเลยบ่รู้กูว่าแหละตะกะแหละพี่ๆยาล่ะพี่เหนียดอดามาหุเตะตัวปอนเนาะบ่ว่าไอ้ตัวจังเนี่ยพี่เอาพี่ที่อ่ะมันอยู่แล้วมันอยู่แล้วปုံเส้นจะอยู่สิโอ အချက်ကလည်းကိုယ့်ကိုယ်ကယ်ပြီးသွားပြီးဘာဖြစ်မှတက်တော့ဖြစ်သွားဆိုတဲ့ခါကြတော့အချက်ကိုမကိုယ့်ကယ်တော့ဘူးဘလတိုင်းနေဆိုတာကတော့တနတကူကမန်းစွန်းတော့တင်းလို့မြမယူရနေလေအာမဆိုင်တော့မဆိုင်မှုလို့တော့ထင်တာပေါ့နော်ဒါပေမဲ့လေဒါအခုခေတ်မှာကြတော့ဒီဟာလေးကကြတော့ပေါ်လစီလေးတွေဖြစ်တယ်ဖြစ်ကြတယ်ဆိုတဲ့ခါကြတော့သမီးသားချစ်တဲ့သူရဲ့ဒီအကုန်လုံးကဒီနေ့နေတူလေးမှာပေါ့နော်အဲကို
ဒီကနေ့ကျွန်တော်တို့ဒီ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 နေ့ကျွန်တော်တ
ချံပြူတာပါနေ့စဉ်နေ့တိုင်းကကိုရှစ်သူကိုကြီးသားကတန်ဖိုးထားတဲ့သူမျိုးဆိုရင်နေ့စဉ်တိုင်းကပရတိုင်းလေးပါပဲလို့အာနေထူးရဲ့လူတော့မရှိပါဘူးဒါပေမဲ့ဒီလူတွေမှာအကုန်လုံးချစ်ချစ်ခင်ခင်နေပေါ့နော်ရှစ်သူတွေရဲမဖြစ်ကြပဲနဲ့ချစ်ချစ်ခင်ခင်နေနေကြပါစေလို့တင်ရဆုတောင်းပါတယ်ရှင်Thank you.